ါချစ်တော်မိတ်ဆွေဒီနေ့အင်မတန်မှဝမ်းမြောက်ပွဲရာဖခင်တခင်ရဲ့နှုတ်ကပတ်တော်နဲ့ခွန်အားယူနိုင်ဖို့ရန်တည်ပြင်ဆင်ပေးတဲ့ဖခင်ရဲ့အကြည့်စုတော်ကိုလည်းချီးမွမ်းပါတယ်ဒီဗီဒီယိုကိုကြည့်ရှုနေတဲ့မိတ်ဆွေပေါ်မှာလည်းဒီနှုတ်ကပတ်တော်အားဖြင့်ခွန်အားတစ်တွေမျှော်လင့်ခြင်းတွေဖခင်တခင်ရဲ့အကွဲကမဆမှုကြည့်စုတော်တွေကိုပြည့်ဝစုံလင်စွာခံစားနိုင်ဖို့ရန်အတွက်လည်းရှေးဥစွာကျွန်တော်အနေနဲ့မေတ္တာပို့လိုပါတယ်ဒီနေ့ကျွန်တော်အနေနဲ့အထူးသဖြင့်ဝေငှလိုတဲ့အရာကတော့ဖခင်တခင်၌လုံခြုံစိတ်ချမှုဖခင်တခင်၌လုံခြုံစိတ်ချမှုဆိုတဲ့အထက်မှာဖခင်တခင်ကသူ့စီကိုတိုးဝင်ချင်ကပ်ဖို့ရန်အတွက်ကျွန်တော်တို့ကိုအသက်လမ်းတစ်ဖွင့်လှစ်ပေးခြင်းဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဖခင်တခင်စီကိုကျွန်တော်တို့ဝင်ချင်ကပ်ဖို့ရန်အတွက်အသက်လမ်းတစ်ဟာဖွင့်လှစ်ခဲ့ပါပြီအဲ့ဒီအသက်လမ်းတစ်ကဘယ်လိုဖွင့်လှစ်တယ်ဆိုလို့ရှိရင်ကျမ်းစာကဒီလိုပြောပါတယ်ထို့ကြောင့်ညီအကိုတို့ယေရှုရဲ့ကိုခန္ဓာတော်တည်ဟူသောကလကအားဖြင့်ထိုသခင်ပြင်ဆင်တော်မူသောအသက်လမ်းတစ်တွင်ငါတို့သည်တန့်ရှင်းရာဌာနအထဲသို့အသွေးတော်ကိုအမိပြု၍အစီအတာမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းတဲ့ဖခင်တခင်စီကိုကျွန်တော်တို့အစီအတာမရှိဝင်နိုင်တာဟာတဲ့ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာတော်တည်ဆိုတဲ့ကလကကဖွင့်လိုက်ပြီဖြစ်ပါတယ်တဲ့ဒါကြောင့်မလို့ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာဟာကောင်းကင်နိုင်ငံကိုသွားတဲ့တင်းအဖြစ်ဖခင်စီကိုတိုးပင်ချင်ကတ်တဲ့ယုံကြည်သူတွေအတွက်အသက်လမ်းတစ်ပဲဖြစ်ပါတယ်ဘယ်လိုဖွင့်လှစ်တယ်ဆိုတာကိုကျွန်တော်တို့ကြည့်ရအောင်ကျွန်တော်တို့သမဟောင်းကာလမှာဆိုလို့ရှိရင်အာဗြဟံကိုဖျားခင်ကဗြင်ရင်ပြုတ်တဲ့အခါမှာ၃နှစ်အသက်ရှိတဲ့တိုးနွားစိတ်ကိုထက်ချမ်းခွဲပြီးမှအဲ့ဒီထက်ချမ်းခွဲပြီးသားအကောင်ရဲ့အလေကနေပြီးတော့မိကိုဖျက်ရှောင်စေခဲ့တယ်အဲ့တော့ဒီပုံသဏ္ဍာန်ဟာပါလဲဆိုလို့ရှိရင်ဖျားခင်ကသူ့လူတွေကိုဗြင်ရင်ပြုတ်တဲ့အခါမှာအကောင်ကိုထက်ချမ်းခွဲပြီးမှပြုတဲ့အရာဟာယေရှုခရစ်တော်ရဲ့လက်ဝါးကားတိုင်းမှာသူ့ရဲ့ကိုယ်ခန္ဓာကိုခွဲဖွင့်ပေးတဲ့ဗရင်ရင်တစ္ဆာကိုဒါကြိုတင်ပြီးတော့ဖော်ပြတာပဲဖြစ်ပါတယ်။ကျွန်တော်တို့တမဟောင်းကာလမှာဆိုလို့ရှိရင်ဗိမာန်တော်၃ဆင့်ရှိတယ်။ပရိသတ်စည်းဝေးရာတဲတော်ပြီးလို့ရှိရင်တန့်ရှင်းရာဌာနပြီးလို့ရှိအလွန်အလွန်တန့်ရှင်းတော်ယစ်ပရောဟိတ်မင်းကတနည်းလင်တစ်ကြိမ်သာဝင်ရတယ်။အဲ့ဒီအတန်ရှင်ဆုံးသောဌာနတော်တဲကိုကလကအားဖြင့်အမြဲတမ်းပိတ်ကထားတယ်အဲ့တော့ဒီကလကဟာဘာကိုပုံဆောင်လဲဆိုလို့ရှိရင်ကောင်းကင်ဘုံရှင်ခမဲတော်ဘုရားတခင်ရဲ့မျက်မှောက်တော်တဲကိုတိုးဝင်ချင်ကခွင့်ဟာတမဟောင်းကာလမှာအပြည့်အဝမရနိုင်ဘူးဆိုတော့ကန့်တတ်ချက်တစ်ခုကိုဖော်ပြထားတာပဲဖြစ်ပါတယ်ကျမ်းစာလေးကိုကျွန်တော်တို့ကြည့်ရအောင်ကျွန်တော်တို့မဿဲအခန်းကြီး28အပိုင်ငယ်50နဲ့51မှာယေရှုသည်ကြီးသောအတန်နှင့်အကျွေးကြော်ပြည့်လျင်အသက်တော်ကိုလွတ်တော်မူ၏ထိုအခါဗိမာန်တော်ဤကလကသည်အသက်ဆုံးမှအောက်ဆုံးတိုင်အောင်စုပ်ကွဲလေ၏ယေရှုခရစ်တော်ဟာလက်ဝါးကားတိုင်းမှာကျွန်တော်တို့ရဲ့အပြစ်အတွက်အသေခံတဲ့အခါမှာတဲ့သူ့ရဲ့အသက်တော်ကိုစွန့်လိုက်တာနဲ့ဗိမာန်တော်ရဲ့အသွင်းဆုံးခံရဲ့ကာထားတဲ့ကလကကြီးဟာတဲ့အသက်ဆုံးကနေပြီးတော့အောက်ဆုံးတိုင်အောင်စုပ်ကွဲသွားတယ်ဒီအရာဟာလူလုပ်တာမဟုတ်ဘူး။ဖျားရခင်ကသူ့စီကိုတိုးပင်ချင်ကပ်ဖို့အရာအတွက်အထက်ကနေပြီးတော့ဖျားရခင်ကခွင့်ပြုပေးလိုက်တဲ့အရာလေးပဲဖြစ်ပါတယ်။အဲ့တော့ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာဟာဒီကလကဟာယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာကိုပေါ်ဆောင်ထားတာကြောင့်မလို့ခရစ်တော်ရဲ့ကိုယ်ခန္ဓာကွဲပွင့်လိုက်တဲ့အခါမှာဒီကလကဟာကွဲပွင့်ပေးတဲ့အရာဟာဘာလဲဆိုတော့အသက်လမ်းတစ်ခမဲတော်စီကိုဘေးမီးသူမဆိုးခရစ်တော်ကိုယုံကြည်သူတိုင်းဟာအစိတာမရှိဝိညာဉ်ရဲ့အခွင့်ရှိပြီဆိုတော့ကောင်းကင်လမ်းခရီးကိုဖခင်ကဖွင့်လှစ်ပေးလိုက်ပဲဖြစ်ပါတယ်အဲ့တော့ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာကိုစူရတရဖူနဲ့စွတ်တယ်ပြုလို့ရှိရင်လက်သီးနဲ့ထိုးခြင်းပါရခြင်းတွေကိုပြုတယ်ပြီးရင်39ချက်တော့ကျိန်နဲ့ခရစ်တော်ကိုရိုက်တယ်နောက်ပြီးတော့တံမုံနဲ့เนาะခြေလက်ဒီကိုထိုးဖောက်တယ်နဘဲတော်ကိုလှန်စွန့်နဲ့ထိုးခွဲလိုက်တယ်ဒီအရာတွေအားလုံးဟာပါလဲဆိုလို့ရှိရင်ကောင်းကင်ရဲ့လမ်းခရီးဆိုတာကယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တယ်ဒီကိုယ်ခန္ဓာကိုဒီလိုခွဲဖွင့်လိုက်ခြင်းအဖြစ်အသက်လမ်းတက်ဆိုတဲ့ကောင်းကင်လမ်းဟာခမဲတော်စီကိုတိုးပင်ချင်ကပ်ရမယ်အခွင့်အရေးကြီးဟာဒီနေ့ပွင့်ထွက်သွားပါပြီ။ဒါကြောင့်မလို့ဒီနေ့မိတ်ဆွေနဲ့ကျွန်ုပ်ရှောက်လန်းရတဲ့ခ
ခရစ်ရဲ့အသက်တာရဲ့လမ်းခရီးဆိုတာဟာယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲကနေပြီးတော့သွေးစွန်းသောလမ်းထဲမှာကျွန်တော်တို့ကရှောက်နေရတာပဲဖြစ်ပါတယ်။တနည်းအားဖြင့်တင်းနဲ့ကျွန်ုပ်ဒီခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာရှိတယ်။ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာခွဲဖွင့်လိုက်တဲ့လမ်းဟာကျွန်တော်တို့အသွဲကောင်းကျင်လမ်းခမဲတော်စီကိုတိုးပင်ချဉ်ကပ်တဲ့အသက်လမ်းတစ်ပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုပရောဖက်ကြီးဟေရှာယကမျှော်မင်းပြီးမှကောင်းကင်နိုင်ငံကိုသွားတဲ့ highway လမ်းမကြီးအကြောင်းကိုကျမ်းစာကဒီလိုပြောထားပါတယ်ဟေရှာယ35ပိုက်ငယ်10မှာထိုအရ၌လမ်းမကြီးရှိလိမ့်မည်ထိုလမ်းကိုတန်ရှင်းရလမ်းဟုသတ်မှတ်ကြလိမ့်မည်မစင်ကြေတော့သူသည်ထိုလမ်းကိုမလျှောက်မသွားရသွားတော့သူတို့နှင့်အတူကိုတော်တိုင်ခရီးသွားလျက်ရှိတော်မူသည်ဖြစ်၍မိုက်တော်သူတော်လည်းလမ်းမလွဲရအိမတမဝန်တာစရာကောင်းတယ်ကောင်းကင်ကိုသွားတဲ့ highway လမ်းမကြီးဟာယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာပဲဖြစ်ပါတယ်ယေရှုခရစ်တော်ကငါသည်အသက်လက်ဖြစ်တယ်တမန်တော်ဖြစ်တယ်လမ်းခရီးဖြစ်တယ်ယေရှုခရစ်တော်ကလမ်းခရီးလို့ပြောတဲ့အခါမှာသူ့ရဲ့ကိုယ်ခန္ဓာကိုလက်ဝါးကားတိုင်မှာခွဲဖွင့်ပေးလိုက်တဲ့အရာဟာဒီနေ့ကျွန်တော်တို့ကောင်းကင်နိုင်ငံကိုသွားတဲ့လမ်းခရီးဖြစ်သွားပါပြီခမဲတော်စီကိုသွားတဲ့လမ်းခရီးဖြစ်သွားပါပြီအဲ့ဒီလမ်းကိုတဲ့တန်ရှင်းရလမ်းလို့သတ်မှတ်တယ်အဲ့တော့မစင်ကြေတော့သူကသူလမ်းကိုမသွားရဘူးလို့ပြောတဲ့အခါမှာဒီနေ့စင်ကြယ်ချင်းသာဘာအပြင်းလဲဆိုလို့ရှိရင်ယေရှုခရစ်တော်ရဲ့အသွေးတော်အပြင်းပဲဖြစ်ပါတယ်ယေရှုခရစ်တော်ရဲ့လက်ဝါးကားတိုင်မှာသွေးနဲ့ရေစီးထွက်လာတဲ့အကြောင်းအရာကိုပရောဖက်ကြီးဇာခရီကလည်းဒီလိုပြောထားပါတယ်ဇာခရီ73အပိုက်ငယ်1မှာနောင်ကာလမှာတဲ့ဒါဝိဒ်နဲ့ဂျေရုရှလင်မြို့သားတွေအတွက်သူတို့ရဲ့ဒုစရိုက်အပြစ်အညစ်အကြေးတွေကိုဆေးကြောစရာဖို့စံရည်သွင်းပွင့်လိုက်မယ်လို့ပြောပါတယ်အဲ့တော့ဒုစရိုက်နဲ့အညစ်အကြေးအပြစ်များကိုဆေးကြောပေးတာဟာယေရှုခရစ်တော်ရဲ့အသွေးတော်ဟာဒီနေ့ကျွန်တော်တို့အတွက်တက်စံရည်ပွင့်လိုက်ခြင်းပဲဖြစ်ပါတယ်အဲ့တော့ဒီသွေးဟာကျွန်တော်တို့အတွက်အကွယ်အကာအာမခံချက်ဖြစ်တယ်လို့ကျွန်တော်တို့ရဲ့အပြစ်များကိုလည်းဆေးကြောပေးတာကြောင့်မလို့ဒီနေရာမှာတန်ရှင်းရလမ်းကိုမစင်ကြေတော့သူမသွားရဘူးဆိုတာကကျွန်တော်တို့ရဲ့အပြစ်များကိုနောင်တနဲ့ဝန်ချတောင်းပန်ပြီးခရစ်တော်ရဲ့အသွေးနဲ့ဆေးကြောခြင်းခံရတာဟာဒါကျွန်တော်တို့တန်ရှင်းရလမ်းကိုတွားဖို့ရန်အတွက်ထိုက်တန်တော်သူဖြစ်သွားပါပြီကျွန်တော်တို့ရဲ့အပြစ်များကိုစင်ကြေစေတဲ့ယေရှုခရစ်တော်အားဖြင့်ဒီလမ်းကိုကျွန်တော်တို့စိတ်ချလက်ချတွားလို့ရပါတယ်နောက်အဲ့ဒီလမ်းကိုတဲ့နော်ခရီးသွားတော်သူတို့နဲ့အတူကိုတော်တိုင်အတူရှိတယ်လို့ပြောတဲ့အခါမှာတန်ရှင်းတော်ဝိညာဉ်တော်ဒီကျွန်တော်တို့ကိုဆုံးမတယ်ပဲ့ပြင်တယ်သူဒီလမ်းပြရှင်ပဲဖြစ်ပါတယ်တန်ရှင်းတော်ဝိညာဉ်တော်ဥဆောင်သွားတာကြောင့်မလို့တဲ့မိုက်တော်သူတော်လဲထိုလမ်းကိုသွားတဲ့အခါမှာမလွဲရဘူးလို့ပြောပါတယ်အဲ့တော့မိုက်တော်သူဆိုတာကကျွန်တော်တို့ခိုးဆိုးတိုက်ဖြတ်နေတဲ့သူကိုပြောချင်မဟုတ်ပါဘူးမိုက်တော်သူဆိုတာကစောစောတုန်းကကျွန်တော်တို့ရဲ့အပြစ်တွေအကုသူတွေအားလုံးကိုဆေးကြောခံရပြီးတဲ့အခါမှာကျွန်တော်တို့ခရစ်တော်ကိုယုံကြည်တဲ့သူတွေအားလုံးဟာနော်ပညာတတ်တွေမဟုတ်ပါဘူးလူကုံထန်တွေမဟုတ်ပါဘူးကျွန်တော်တို့ဘလို့ပဲအညာတရဖြစ်နေပါစေပြောရမယ်ဆိုလို့ရှိရင်မိုက်တော်သူဆိုတာကညံ့နှုတ်တော်သူစင်ရဲတော်သူနှုံချတော်သူအညာတရတနည်းအဖြစ်ပြောမယ်ဆိုလို့ရှိရင်စာမတတ်ရင်တောင်းပါတဲ့ဒီလမ်းကိုသွားရင်ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာတက်လာဟာတဲ့လမ်းမလွဲစေရဘူးတဲ့။ဘာကြောင့်လဲဆိုတော့ဝိညာဉ်တော်ကလမ်းပြမဆလို့ပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့လောကမှာညံရင်မမြင်နေရင်လဲနှုံချနေရင်လဲကျွန်တော်တို့မြင်မြပင်လင်ယိုးအနေရင်လဲကျွန်တော်တို့စာမတတ်ရင်တောင်းပါတဲ့။တန်ရှင်တော်ဝိညာဉ်တော်ကဥပ္ပစ္စေစရာအနေနဲ့လက်ဥစရာအနေနဲ့ကျွန်တော်တို့ကိုလမ်းပြတွင်တင်ဖိမလာကြမလို့ဒီလမ်းခီးသွားတဲ့သူတိုင်းဟာတဲ့ဘယ်သူမှလမ်းမလွဲနိုင်ပါဘူးတဲ့ဒါကြောင့်မလို့ချစ်တော်မိတ်ဆွေဖခင်တစ်ခင်စကိုကျွန်တော်တို့ကတိုးဝင်ချင်းကပ်ဖို့နဲ့ကောင်းကင်လမ်းကိုသွားနေတဲ့တင့်ရဲ့အသက်တာဟာလုံးဝလုံခြုံရတယ်စိတ်ချရတာဟာကိုတော်ဖွင့်လစ်ပေးတဲ့ယေရှုရဲ့ကိုယ်ခန္ဓာဆိုတဲ့ဒီအသက်လမ်းတစ်ကကျွန်တော်တို့အတွေ့အကြုံလုံးဝအာမခံချက်ရှိပါတယ်ဒါကြောင့်မို့လို့တင့်ရခရိယံအသက်တာထဲမှာစိတ်ချလက်ချနဲ့တင်လျှောက်လမ်းပါဝိညာဉ်တော်ကိုအားကိုးပါယေရှုခရစ်တော်ရဲ့လက်ဝါးကားတိုင်ကခွဲပွင့်တဲ့အသွေးတော်ဟာတင့်ကိုအာမခံပေးထားပါတယ်ဆိုတဲ့ဒီနှုတ်ကပတ်တော်အပြင်တင့်ရဘဝအသက်တာထဲမှာလုံခြုံစိတ်ချမှုအပြည့်ဝရှိနိုင်ဖို့ရန်အတွက်ဖခင်တစ်ခင်ကောင်းချီးပေးပါစေကျွန်တော်နဲ့ခဏလေးဆုတောင်းပေးပါမယ်အနန္တတကုရှင်သာဝရဘုရားတည်ဒီနေ့နှုတ်ကပတ်တော်ကိုခံယူနေတဲ့ဤသားမင်းများရဲ့ဘဝအတ္တလန်ခီထဲမှာလုံခြုံမှုစိတ်ချမှုအပြည့်အဝရှိစေခြင်းကတန်ရှင်တော်ဝိညာဉ်တော်တည်လမ်းပြပေးပါကောင်းချီးပေးတော်မူပါ
အိုးဘာဖျားစိုးရိမ်မှုတွေတန်တရားစိတ်တွေအားငယ်မှုတွေကိုကိုတော်ရှင်ဖျားရဲ့ဝိညာဉ်တော်အပြင်နှစ်သိမ့်လက်ခွန်အားတစ်ကိုပေးလက်မဆတော်မူပါယေရှုခရစ်တော်၌လုံခြုံစိတ်ချရပြီဖြစ်သောကြောင့်ဘဝအတ္တတစ်ခုလုံးကိုကိုတော်ကိုတာ၍ချစ်လက်ကိုးစားအနံ့နိုင်မည်အကြောင်းကောင်းချီးပေးပါအမတမခဲရင်ဆိုရတဲ့ဒီကာလအထဲမှာဘယ်လိုအသက်ရှင်ရမယ်ဆိုတာကိုမသိနိုင်သေးတဲ့ကိုတော်သားသမီးများအတွက်ယနေ့ဤနှုတ်ကပတ်တော်ဟာအလင်းဖြစ်စေပါခွန်အားဖြစ်စေပါကျမ်းမာခြင်းဖြစ်စေပါစိတ်ဝိညာဉ်ကိုဝမ်းမြောက်စေရအကြောင်းဖြစ်စေတော်မူပါသခင်ယေရှုခရစ်တော်ဖျားမြတ်တော်နာမ၌ကောင်းကြီးပေလျက်ဆုတောင်းဆက်ကပ်ပါသည်အဘဖျားအာမင်